အားလုံးပဲမင်္ဂလာပါရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့လာကြီးရဲ့မူရီဗျူးအစီအစဉ်ဟာနေပြည်သက်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေမင်းစင်မဲဖြစ်ပါရှင် ဒီတစ်ပတ်ရဲ့မူဂရီဗျူးစီစဉ်မှာတော့နေစဉ်ကကားကောင်းလေးတကားကိုရွေးချယ်ပြီးတော့မှတင်ဆက်ပေးမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ရွေးချယ်ပေးမဲ့ကားကတော့အမ်ဂရုဆိုတဲ့စကားလေးပဲဖြစ်ပါတယ်ရှင်ဒီစကားကတော့2024ခုနှစ်မှာရန်ကြီးလိုကောင်းတဲ့အနီမေးရှင်းစီးရီးလေးတစ်ခုပဲဖြစ်ပါတယ်ဒါကြောင့်မို့ပရိသတ်များအားလုံးကိုဒီစီစဉ်လေးကနေညွှန်ပေးလိုက်တာဖြစ်ပါတယ်ရှင် Am Groot ရဲ့စကားလေးကဘယ်လိုမျိုးမျိုးစားဖြစ်မလဲဆိုတာကိုဆက်လက်ပြီးတော့နေစဉ်ပြပြပေးတော့မှာပဲဖြစ်ပါတယ် ဒီကားလေးကတော့ American Animated Short Video တစ်ခုဖြစ်တဲ့မီနီစီးရီးလေးရဲ့ character ကတော့ Marvel ကြည့်ရိုးရန်အတွက်ကတော့အသေးစိတ်ဆွဲသွားမဲ့ group လေးပဲဖြစ်ပါတယ်ရှင် Groot ရဲ့ voice casting ကတော့ Luan ကြည့်ကြတဲ့ Fast and Furious မင်းသား Vin Diesel ရဲ့အတန်ပဲဖြစ်ပါတယ်ရှင် Groot ရဲ့ character ကိုတော့ December 2020 မှာစတင်ပြီးတော့ announce လုပ်ခဲ့တာဖြစ်ပါတယ် 2021-2022 မှာတော့ Lumet Pictures ကနေပြီးတဲ့ photorealistic animation ကိုရရှိခဲ့တဲ့ Am Groot လေးပဲဖြစ်ပါတယ်ရှင် ဒီ Am Groot လေးကတော့ 2022 August 10 ရက်နေ့မှာထွက်ရှိခဲ့တာဖြစ်ပြီးတော့ အပိုင်းတို 5 ပိုင်းပါဝင်တာပဲဖြစ်ပါတယ်ရှင် တပိုင်းကိုတော့သူက 5 မိနစ် 6 မိနစ်နဲ့ဒီ အပိုင်းတို လေးတွေပေါ့နော် short animation လေးတွေကို ကြည့်ရှုခြင်းအပြင်ဒီကားလေးကိုကြည့်လိုက်တာနဲ့ တကယ်ကိုအစိတ်အပန်းပြေစေပြီးတော့ လူတိုင်းကြိတ်လောက်မဲ့ရုပ်ရှင်စီးတူလေးလို့ ပြောလို့ရပါတယ်ရှင် ကဲဒါဆိုလို့ရှိရင်တော့ မကြည့်ရသေးတဲ့သူတွေအနေနဲ့ကတော့ ဒီ mini series လေးကိုကြည့်ရှုပြီးတော့ ဘဝအမောတွေစိတ်အပန်းတွေပြင်ထန်ကြပါစေလို့နေစရာဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင် အခုကတော့ဒါပထမအဆုံးအနေနဲ့တကားကိုညွှန်ပေးခဲ့တာဖြစ်ပါတယ်နောက်ထပ်ဇာတ်ကားလေးကဘာဖြစ်မလဲဆိုတာကိုကြည့်ရှုလိုက်ကြပါအောင်ရှင် အကယ်ပါနောက်ထပ်ညွှန်ပေးခြင်းတဲ့ဇာတ်ကားလေးကဘာဖြစ်မလဲဆိုတာကိုပရိသတ်များအားလုံးကလည်းသိကြနေပြီလို့ထင်ပါတယ်။ကေဒါဆိုရင်တော့နေစဉ်ကအခုပဲညွှန်ပေးပါမယ်ရှင်။နောက်ထပ်ဇာတ်ကားကတော့ကေဒရာမာတစ်ခုဖြစ်တဲ့အပြင်ဇာတ်လမ်းအသွာအလာကိုလည်းတခြားကားတွေလိုမျိုးခင်မနိုင်တာတော့မဟုတ်တာသိကြပါရဲ့ရှင်။ကေဒရာမာလေးရဲ့နာမည်ကတော့ Modern Family လို့နေရပါတယ်။အမော်ဒန်ဖက်မီရဲ့ရုပ်ရှင်လေးမှာတော့အပိုင်း10ပိုင်းပါဝင်တာပဲဖြစ်ပါတယ်။10ပိုင်းလုံးကလည်းထွက်ရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဥမာကားကောင်းနေဆိုလို့ရှိရင်တော်တော်များများကအွန်ဂိုအင်းစီးရီးလိုမျိုးမျိုးကောင်းကင်မှာရက်သွားတဲ့ဖီလင်ကျဲပြီးတော့မှအကြံခဲ့တဲ့ကားလိုမျိုးမဟုတ်ဘဲနဲ့သူက10ပိုင်းလုံးထွက်ရှိပြီးသားဖြစ်ပြီးတော့မှဒီ Netflix ရဲ့ကိုရီးယား Thriller စီးရီးအမျိုးအစားတစ်ခုလည်းပဲဖြစ်ပါတယ်ရှင်အခုဒီစီးရီးလေးရဲ့ဇာတ်လမ်းကိုပြောပြရမယ်ဆိုလို့ရှိရင်တော့ဒီစီးရီးလေးမှာတော့ပတ်သက်မရှိတဲ့အဖေနဲ့လှုပ်ရတတ်တဲ့အမေတို့ရဲ့အခက်အခဲတွေကိုဖြေရှင်းနိုင်ဖို့အတွက် ကန်နီယာကအခွင့်အရေးမပေးလာတဲ့အခါမှာတော့အခွင့်အရေးတွေပြင်ဂန်စတာတွေနဲ့ပါပါဝင်ပတ်သက်လာတော့ဘယ်လိုမျိုးတဲထည့်ရင်မိုးတွေပါဝင်မလဲဆိုတာကိုတော့ဒီစာကားကိုပြည်သူများအားလုံးကကိုယ်တိုင်ပဲကြည့်ရှုခံစားလိုက်ကြပါလို့ညွှန်ပေးချင်ပါတယ်ရှင် ဒါဆိုရင်တော့ဒီကားနှစ်ကားကအခုဒီလထွန်းမှာထွက်ရှိထားတဲ့ကားကောင်းလေးနှစ်ကားနဲ့အသက်ထွက်ရှိလာတဲ့ကားလေးတွေကိုနေပြန်ရွေးချယ်ပြီးတော့မှတင်ဆက်ပေးကြတာဖြစ်ပါတယ်ရှင်။နောက်တစ်ပတ်မူဂရီဗျူးစီစဉ်မှာလည်းပရိသတ်များအားလုံးကိုကားကောင်းလေးတွေနဲ့အတူထပ်မံပြီးတော့မှနေပြန်ပြန်လာခဲ့မှာမို့လို့ဒီစီစဉ်လေးကိုစောင့်မျှော်အားပေးကြပါလို့ပြောချင်ပါတယ်ရှင်။ အကယ်ပါနောက်ထပ်အနေနဲ့ကတော့ဒီကနေ့ရဲ့အခုတင်ဆက်ပေးနေတဲ့လာကြီးရဲ့ YouTube Channel ကို Subscribe လုပ်ရသေးတဲ့ပရိသတ်တွေအနေနဲ့ကလည်း Subscribe လုပ်ပေးဖို့အတွက်ကိုမြစ်တက်ရခံပါရရှင်ပရိသတ်များအားလုံးကျန်းမာရှင်လန်းတော်မူကြပါစေရှင်